မိမတနေ့တနေ့လေးမိမပေးတဲ့ပတ်စံနဲ့ယောက်ျားဘီးတွေပဲဝဝဲတောက်နေတယ်ယောက်ျားကိုဘီးရလေးတောက်လို့ရအောင်ပတ်စံလေးတိုးပေးပါလားမိမရဲ့ရက်ွက်ထဲမှာလေပောက်ကျော်မရဲ့လင်းကဘီးတွေမူးနေတယ်ဘီးတွေမူးနေတယ်ဆိုတဲ့သတင်းနဲ့ပောက်ကျော်မရဲ့လင်းကဘီးရမူးနေတယ်ဆိုတဲ့သတင်းဘယ်အရာမိမကိုပို့ပြီးတော့ဂုံတက်စီတယ်ကျမပတ်စံနေပို့ကုန်ပါဗောရှင်မိမတကတကကြရင်ဂုံသိကောင်ငွေချင်းနဲ့တော့ပြီးတိုင်းတာလို့မရဘူးနော်ခုလိုယောက်ျားပြောနေတာမိမဂုံတက်ရစ်တော့ပြောနေတာမိမရဲ့ဟုတ်ပါပြီတော့ဘာပဲလဲလို့မိမအတွက်အမြဲစဉ်းစားပေးနေအားကားယောက်ျားရော့ဒီမှာဆက်ဆက်ခွနဲ့တော့ဒီဟာတောက်လာတယ်ယောက်ျားတောက်တဲ့စားတဲ့နေရာမှာတော့မိမကိုဥထိတ်ထားပြီးတော့ခေါင်းနဲ့ထည့်ပြီးတောက်တဲ့ကောင်တော့ဒီနေ့စားပြီးတော့ဘီးမတောက်တော့ဘီးရတောက်ပြီးတော့ရက်ွက်ထဲမှာဘီးရနဲ့တသိန်းသိန်းနဲ့ပောက်ကျော်မှလင်းဘီးရတောက်တယ်ပောက်ကျော်မှလင်းဘီးရတောက်တယ်ဆိုပြီးတော့ဒီနေ့စားပြီးရက်ွက်ထဲမှာမိမဂုံသိကတက်ရစ်တော့ယောက်ျားတောက်ပြနော်ပြန်လာခဲ့မယ်အချိန်ကြီးငါမိမတပည့်စီလဲနေပြန်ဟောဒီမိမအလုပ်တွေတော်တော်လုပ်တဲ့မိမနားဟုတ်မနားဟုတ်ညပတ်လဲဒီမိမတစ်ခုခုလုပ်တယ်နှစ်ပတ်ကြာတော့လဲဒီမိမတစ်ခုခုလုပ်တယ်ဘီယာနာနဲ့တော့ပေးလိုက်ဘူးဘူဟဲနာပဲအဝေးရနာဘီယာနာနဲ့တော့ပေးလိုက်မလို့ပြန်လာပြီမိမမိုးလုံးဒီခါနဲ့စစ်စစ်တော့ယောက်ျားရယ်ယောက်ျားဒီမှာမမတို့ဘောခထားလို့ဟဲ့မင်းငါမိမကိုဖာလို့တာဟမ်ဟာဟုတ်တယ်ငါမိမမဟုတ်မိမကြီးမှားပါလားကွာငိုညိုမိုးညိုမင်းစိုက်တိုင်တော်တော်ပြပြားနေပြီပဲကွာလူမြင်မှာတော့ဒီလိုဖြစ်နေကွဲရဆိုငါမိမဘွားကွာမိမကြီးမှားပါလို့ကွာဘာဖြစ်လို့လဲဟာဘာလို့မှားတာလဲအဲ့ဒါငါမိမပါပေါ့ကြောမရေပေါ့ကြောမဒီမှာနင့်လင်ကိုလာကြည့်အောင်ဟာနင့်လင်ငါမိမကိုမှားပြီးဖတ်နေတယ်မိမလာလာယောက်ျားမတရားဆူခွာနေတာဘာဖြစ်နေကြလဲဘာဖြစ်နေကြပြောဘာဖြစ်မှာလဲနေ့ယောက်ျားပေါ့မူမူယူနဲ့ငါမိမကိုမှားပြီးတော့ဖတ်နေလို့မိမယောက်ျားရှေ့ပြမယ်ယောက်ျားအပြင်းနေပြီးတော့ဘီယာ9000မိုးတောက်ပြီးပြန်လာတဲ့ချိန်မှာသူ့မိမကဟိုဘက်ကိုလှည့်ပြီးတော့ဒီဘက်ကလှည့်နေအဲ့လန့်နဲ့ယောက်ျားနောက်ကနေလှမ်းလဲကြည့်လဲကြည့်ရောမိမနဲ့တပုံတန်နဲ့ဖြစ်တာနဲ့ယောက်ျားအပါရိယဖတ်လိုက်တာဒီဝချက်မရှိဘဲနဲ့ယောက်ျားကမှားလာမိမချင်းမှားပြီးယောက်ျားဖတ်လိုက်တာမိမတွေ့လားတွေ့လားနေ့ယောက်ျားတွေ့လားမမယူနဲ့သူ့ကိုသူဖော်နေပြီ။ရှင်ဘယ်လိုလုံးလိုက်တာလဲ။မိမယောက်ျားကိုမင်းကိုနဲ့မမင်းနဲ့တော့ညကြကမှမိမကိုယောက်ျားတဆင်ချင်းတဆင်ချင်းတရားရှင်းပြပေးမယ်။ဒီမှာယောက်ျားပြောပြမယ်။အင်းယောက်ျားကလေငပိရဲ့နဲ့ဝတ်သားကိုတော့လဲမစားဘူးစိတ်သာချ။ဟာ။သူ့ဟိုဘက်ကိုလှဲ့နေလို့စံတဝဝဖြစ်သွားလို့တော့ပြီးဖမ်းမိလိုက်တာ။ဒါပေမဲ့ထိကြည့်လိုက်တာနဲ့ဘယ်ဟာသကွဲဘယ်ဟာဖွဲဆိုတာယောက်ျားတဲတဲကိုကိုခွာကြတဲ့တယ်မိမ။ဒီမှာမိမအယုံစွဲကောင်းတဲ့1 2 5 engine လေးကိုရွေးချယ်ပြီးတော့မှအထာနေတဲ့1 down ကိုဘာကြောင့်ယောက်ျားစက်နှုတ်ကြည့်အောင်ပါလဲမိမရဲ့မလည်းညီမယောက်ျားရှင်းပါနေတိုင်းစင်စင်လေးလာမိမယောက်ျားရဲ့မတ်ရောက်တင်ပွဲအခမ်းအနားကိုအိမ်မော်ကျမှကျင်းပလိုက်မယ်တွေ့လားတွေ့လားနင်းညီမပြောသွားတာကိုတွေ့လားသူ့ယောက်ျားကလည်းမူးမူးယူးနဲ့လာဖတ်သေးတယ်နေရပဲနေထိုင်မတက်တဲ့ပုံစံမျိုးနဲ့ဟာအေးပါဟဲ့လေထိတ်ထားဆံပါကြီးရဲ့အကြဒီနေ့ရွာထဲကလူကိုအဖေနဲ့လိုက်သွားမှာမဟုတ်လို့ကြောက်ဒီမှာဖျားဘုံတောက်ပြီးရှင်အင်ကိုအေးဆေးပြန်ရောမနေ့ကလိုမျိုးရှင်ပြဿနာထက်ရှာနေတယ်ဒီမှာစိတ်ကြပါမင်းမသမီးရေငယ်မသွားကြမယ်ဟာလူကနောက်ကျနေပြီအော်ဟုတ်ဟုတ်ဒီလိုင်းနော妈咪妈嘞，路可能多少过啊？多一百过，那我们多少个嘛嘞？原来哎，路来表嘞，多一点的卡背了，啊，八来过，啊，你讲你看背不着？妈咪妈嘞，路八哇，你讲嘞路哇，不住，哎，我们讲嘞，我们要讲嘛。我看不清，
မမြခံဝဲမှာပေါ့မလေးဟောလာလဲရတယ်ကြည့်ဟာဟာပေါင်းလာဘူးပဲပေါင်းလာဘူးကြိုက်မှကြိုက်မှာတော့ဟာမွေးဝါဧတော့မကွာဘယ်သူခံဖြစ်ဖြစ်အရင်ကဘုကအရင်ကြီးမိမတော့တော်တော်ပင်ပန်းနေရနေတူတယ်အနံလေးကလည်းမှွေးနေတာပဲရောက်ခမနဲ့ခဲမလေးကလည်းအလူသွားတယ်ဟိုအရက်သမားကလည်းအခုချိန်ဆိုအရက်ဆိုင်ဘာမှမရှိတော့ငါမိမနဲ့ငါလည်းနှစ်ယောက်တည်းတပွဲတလန်းတော့အမလေးဘာလဲဟာအမမလေးတေဘာဘီဟာဟာလူလူလူမောင်းဟာလူပါလူမောင်းဟာလူပါမင်းဘာလုပ်လိုက်တာလဲပြောဟာမောင်းမောင်းဟာလူပါကွာ sorry ပါ sorry ပါမတော်တော်မပြောလို့ရမလားကွာငါဆိုတဲ့ကောင်လေသမားပိုင်နဲ့လဲခွက်ကိုသာငါကျူးကျော်ဝင်ရောက်ပြီးစိုက်ပျိုးရေးလှုပ်ချင်လှုပ်မယ်ဒါပေမဲ့ငါပိုင်နဲ့ဂျိုင်းခွက်ကလေးကိုတော့ငါတော်တမိုက်တော့အကျိုးလို့မခံနိုင်ဘူးမားစရာရှားလို့ကွာတိုက်စင်မှုနဲ့ခေါသမားကိုမှားရတယ်လို့မဟုတ်ပါဘူးကွာ sorry ပါ sorry ပါငါမိမလူတဲ့ပေါင်နာနဲ့မင်းလူတဲ့ပေါင်နာနဲ့တူနေလို့ပါကွာမင်းချောလဲရောက်နိုင်ပုံမှန်မို့လာမလုံနဲ့တော့ရငါဆိုတဲ့ကောင်ကလေငါသွားနေကြလမ်းဟုတ်ပဲငါတလန်းနဲ့ဟုတ်ပဲငါဒီဇိုင်းမှမှရှောက်တယ်ငါဘယ်တော့မှလမ်းတက်မှာမဟုတ်ဘူးမလေးလေးမလေးလမ်းတော့မရှောက်နိုင်ဘူး知らぬ同士が頼せて心も憧れ